ကိုယ်တွင်ပဲဖြစ်ပါစေကိုယ်အပပဲဖြစ်ပါစေအဲ့ဒီအာဂါဒတတ်ဆိုတဲ့ရေးတွက်ရတဲ့အထဲမှာပဲပါသွားပါတယ်အဲ့ဒီအာဂါဒတတ်တို့ဆိုတဲ့သဘောတဘာဝတွေဟင်းလင်းပွင့်ပြီးတော့နေတယ်မထီကြဘူးအသာအသွေးတို့နဲ့ရောနှော့ပြီးတော့လည်းနေတတ်တယ်ဒီအာဂါဒတတ်အဲ့ဒီအာဂါဒတတ်တွေဟာဆိုရင်ဖြင့်ကိုယ်တွင်ပဲဖြစ်ပါစေကိုအပပဲဖြစ်ပါစေဒီတရားတွေလည်းပဲအနှစ်မရှိတဲ့တရားတွ
det
كين سي طالي مي تم مراجا كين طالي مي رو تم مراجا كين طا وميا اطو يامي نياجا بنيا لسودو كنا غوما شتميا اقاطي نعبا ايدما هلا هنين نيا تكوشي نكامبا دما هلا هنين نيا تكوشي بزا باو بزا هلا داني بزا دي هلا هنين اقاط لجان باو สาอัตตุติမျိုးชะยะတဲ့နေရာဦးเจ้าတွေအစာအတောက်တွေတီးရမဲ့နေရာကျင်ကြီးစွန်တဲ့နေရာဒါတွေအကုန်လုံးဒီအာကာသတ္တခန္ဓာကိုယ်အပြင်ဘက်မှာလည်းပဲအာကာသတ္တရှိတယ်ထီလိုခိုင်လိုမရတဲ့အာကာသတ္တအဲ့ဒီသဘောတွေကိုအာကာသတ္တဒါတွေဒီခန္ဓာကိုယ်နဲ့ဆက်တာလည်းရှိတယ်ခန္ဓာကိုယ်နဲ့မဆက်တဲ့အာကာသတ္တလည်းရှိတယ်အဲ့ဒီအာကာသတ္တကိုလည်းပဲမြတ်စွာဘုရားကနေတံမမ နေတံမမနာမေနေသောဟာမတမိနာမေသောအတ္တတိငါဥစ္စာမဟုတ်ဘူးငါမဟုတ်ဘူးငါအတ္တမဟုတ်ဘူးလို့ရှုပေးရတယ်လို့ဘုရားရှင်ကိုယ်တော်မြတ်ရာဟုလာလေးကိုမှားတယ်ဒီတော့ဒေတိဆိုလို့ရှိရင်တန်ငါးပါးကိုမြတ်စွာဘုရားဟောတဲ့အပိုင်းလေးပြီးသွားတယ်စိတ်ထားရမယ်အပိုင်းလေးတွေမြတ်စွာဘုရားနောက်ပိုင်းဟောပါတယ်အဲ့တော့အခုအာဂါတတ္တနဲ့ပတ်သက်လို့ဘုရားရှင်ရာဟုလာကိုမှားတဲ့အတိုင်းနမူနာလေးပွားကြည့်ရ
ยุตตะตะตะปิติยุตตะตะตะปิติอามะโหอามะโหตุมะโหตุมะโหปิปิยัตตะติปิปิยัตตะติอากาตะตะตะติอากาตะตะติยุตตะตะตะปิติยุตตะตะตะติราหุลาจินะราหุลาปะทวีตะมะเมจีเนดูซวา ภาวนังภาวนาเตยโกภาเวหิปัวมะไลบาลอจิตตายะราหุลาจินะราหุลาปะทวีตะมะเมจีเนดูซวาภาวนังภาวนาเตยโกภาวยาโดปัวมะเสยะติชิโตเตเมจีเนดูซวาภาวนาปัวมะณีเตติญจิตตาอิตันตะนัยอุปปนาภิปโภลาจะกงโตมนาบามนาบา สิณณลุงโกมวยเลียวสีตะสิณณลุงโกมมวยเลียวสีตะกงโตภัตตะตวยทีมุภัตตะเตยารุติสิทธังไสโกปริยาทายะติงจงยุงเงยฤณัฏฐะตันติปฏิไนจะบากงราหุลาจะลาราหุลาเตยัตถะเวอุปมาเวเกตุณีหุมูกาปะทวิยามีไน ตุสิงปิสิญเจโตอยาโกแลเบนิกขิปันติปิจฉาจาบาเวกงอิปะทวิยามีจินโบนัยอาตุสิงปิมะสิญเจโตอยาโกแลเบนิกขิปันติปิจฉาจาบาเวกงอิกูฏะกะตันปิจินจีโกแลเบนิกขิปันติสงฆาจาบาเวกงอิมุฏฐะกะตันปิจินเกโกแลเบนิกขิปันติสงฆาจาบาเวกงอิ เคลากะตันเมตะดุยโกแลเบนิกขิปันติสงฆาจาบาเวกงอิปุพพากะตันเมปีโกแลเบนิกขิปันติสงฆาจาบาเวกงอิโลหิตะกะตันเมตุยโกแลเบนิกขิปันติสงฆาจาบาเวกงอิราหุลาจะตะราหุลาเตนะโทเกตุสิญเจโตอะยามะสิญเจโตอะยาโตจ่องปะทวีเมจีติ นาสาอัตติยติตนสุจินแลเบมะผิดบาเบนาสาหรายติชัจฉินแลเบมะผิดบาเบนาสาสีกุษฏิวาสัสสุจินแลเบมะผิดบาเบราหุลาจะตะราหุลาอีวาเมวาขออีงาเบยะปะเตอุปมาอะไดตาลิยดุนตินจิตตาติแลเบปะทวีตะมังเมจีเนตูซวาภาวนังภาวนาเตยโก ภาวนังภาวนาเตยโกภาเวหิปัวมะไลบาลอจะตะหุยภะคะวะเมสวาพะยาศีโกโรเมจีติอะโวสะกังสวามะตวยโหเจรโรมุเกบาเวโรตะติสาธุสาธุสาธุพะยาเมสวาพะยาศีโกโรเมจีกะดัจจีงามิโยโกโหปี้ตวาเตยะคา Taro Rahula Lego, Saita Thayame Pong Lidi, Soma.
စေတာတရားမေဘုံဆုံးမတဲ့အခါကျတော့ချက်သားရာဟုလာတရားအားထုတ်မယ်ဆိုတာတော့ဟုတ်ပြီအာနာပါနတတိကိုအရှင်သာရိပုတ္တရာမထေရကိုတော့မြတ်ကြီးကရာဟုလာအာနာပါနတတိကိုပွားပြီအာနာပါနတတိကိုပွားရင်ကျိန်ပန်များစွာပွားရင်များသောအကျိုးရှိတယ်ဆိုတော့ချက်သားကအာနာပါနတတိပွားခြင်းတယ်သို့သောအာနာပါနတတိကိုမပွားခြင်းမှာဒီလိုတကြီးငါးပါး ပထဝီအဘောတေဇောဝါယောဆိုတဲ့ဓာတ်၄ပါးနဲ့အတူအာကာသတ္တဆိုတဲ့တန်၅ပါးကိုနားလည်အောင်ပရမဥဆုံးနှလုံးသွင်းရမယ်။ဓာတ်ကြီး၅ပါးကိုနားလည်သွားတဲ့အခါပွားများရမယ်သဘောကဒီဓာတ်ကြီး၅ပါးသည်ငါဥစ္စာမဟုတ်ဘူး၊ငါမဟုတ်ဘူး၊ငါအတ္တမဟုတ်ဘူးလို့အမြဲပွားပေးချက်သာ။ပွားတော့ပွားပြီ။ဒါပေမဲ့ချက်သားရဲ့စိတ်ဘယ်လိုထားမလဲ။ ဒါတွေကိုပွားများတဲ့အချိန်မှာစိတ်ကိုမြေကြီးနဲ့တူစွာထားပြီးတော့ပွားချက်တာတကယ်မြေကြီးကသူ့အပေါ်ကိုစင်ကြဲတဲ့အရာတွေပဲစွန့်ပစ်စွန့်ပစ်မစင်ကြဲတဲ့အရာတွေပဲစွန့်ပစ်စွန့်ပစ်မြေကြီးပေါ်ကိုကျင်ကြီးပဲစွန့်ပစ်စွန့်ပစ်ကျင်ငယ်ပဲစွန့်ကြစွန့်ကြတတွေးပဲထွေးကြထွေးကြပြည်တွေပဲထွေးချကြထွေးချကြ ပြည်တွေသွေးတွေဘလိုပဲတွန်ချကြပေမဲ့မြေကြီးကတွန့်ဆုတ်သွားတယ်ဆိုတာမရှိဘူးမြေကြီးကဆက်ဆုတ်တယ်လို့လည်းမပြောဘူးမြေကြီးကယွန်လည်းမယွန်ဘူးဒီလိုပဲချက်သားမြေကြီးနဲ့တူစွာကမ္မထံတရားအားထုတ်မြေကြီးနဲ့တူစွာစိတ်ကိုထားပြီးတော့ကမ္မထံအားထုတ်တဲ့အခါသင်္ချက်သားရဲ့တန်တမာဖြစ်လာကြမဲ့စေနှလုံးကိုမွေ့လျော်စေတတ် စေနှလုံးကိုမမွေ့လျော်စေတတ်တဲ့ဖတ္တဆိုတာရှိတယ်။အဲ့ဒီဖတ္တတရားတွေကြုံလာတဲ့အခါကျလို့ရှင်ကြုံလာမဲ့ဖတ္တတရားတွေကချက်သားရဲ့စိတ်ကိုတင်းကျုံယူငင်ပြီးတော့မနစ်ဆက်နိုင်တော့ဘူး။ဒါကဘလို့သဘောမျိုးရှိသလဲဆိုတော့ဖတ္တဆိုတာစက္ခုတံဖတ္တ၊သောတာတံဖတ္တ၊ဂါဏတံဖတ္တ၊စိဝါတံဖတ္တ၊ကာယတံဖတ္တ၊မနောတံဖတ္တလို့ဖတ္တ၆မျိုးရှိတယ်။ ဘုဒ္ဓတာလည်းဖြစ်ကုသိုလ်လည်းရအောင်လိုက်ဆိုကြည့်အောင်စက္ခုတံဖတ္တာစက္ခုတံဖတ္တာသောတာတံဖတ္တာဂါဏတံဖတ္တာဂါဏတံဖတ္တာစိဝါတံဖတ္တာစိဝါတံဖတ္တာကာယတံဖတ္တာကာယတံဖတ္တာမနောတံဖတ္တာမနောတံဖတ္တာဒီတရားတွေကိုဗမာလိုနားလည်ဖို့စဉ်မျက်စိနဲ့ထီတော်အထီနားနဲ့ ထီတော်အထီအထီလိုလည်းပြောတယ်အတွေ့လိုလည်းပြောတယ်အဲ့တော့မျက်စိနဲ့ထီတဲ့အတွေ့နားနဲ့ထီတဲ့အတွေ့နှာခေါင်းမှာထီတဲ့အတွေ့ရှာမှာထီတဲ့အတွေ့ကိုယ်မှာထီတဲ့အတွေ့စိတ်မှာထီတဲ့အတွေ့အဲ့ဒီအတွေ့တရားတွေဖတ်တာတရားတွေရှိတယ်ဒီနေရာမှာဖတ်တာနဲ့ပတ်သက်လို့အဘိဓမ္မာသဘောတရားနည်းရနားလည်အောင်အရင်ဆုံးပြောပြတဲ့ဖတ်တာရဲ့သဘောတရားတွေဘယ်လိုသဘောရှိတယ်လဲ ဖတ်တာကထိတွေ့ကျင်သဘောရှိတယ်ထိတွေ့တယ်ဆိုတဲ့နေရာမှာလဲဘယ်လိုထိတွေ့တာလဲခန္ဓာကိုယ်နဲ့သွားထိတွေ့မှာကိုယ်တိုင်သွားထိတွေ့မှာမဟုတ်ဘူးဘယ်လိုမျိုးထိတာမျိုးလဲဆိုတော့လူတယောက်တံပြာသီးစားတယ်တံပြာသီးစားတာကိုကြည့်ပြီးတော့ရှာကအလိုလိုကရင်ချင်သွားတယ်အဲ့ဒါဖတ်တာသဘောပဲစားတဲ့သူကတတ်တတ်ကိုယ့်ပါးစပ်ထဲကိုတံပြာသီးရောက်မလာဘူးဒါပေမဲ့ ဘေးကတံပြာသီးစားနေတာကိုကြည့်ပြီးတော့ဒီကကြည့်နေတဲ့သူရဲ့ဂရင်းထဲမှာတရေကျလာတယ်။အဲ့လိုဖြစ်ပြီးတဲ့အခါဖတ်တာဆိုတဲ့သဘောတရားအဲ့ဒီလိုသဘောတရားနမူနာမျက်စွာဖျားအထက်ကရာဆရာများနမူနာပြထားသလိုအဲ့ဒီဖတ်တာဒီနောက်တဲ့တခါဓာသွားဖျားပေါ်မှာငှက်နားနေတာကိုကြည့်ရသလိုပဲ။ဓာဖျားလေးမှာငှက်နားတဲ့ခါကျတော့ ထီတော့မှာပဲထီတော့မှာပဲလို့ဘေးကနေကြည့်ပြီးစသင်းထားတယ်လို့ဖတ်တာဆိုတာအဲ့ဒီလိုပဲကိုနဲ့တိုက်ရိုက်ကြည့်လေတိုက်သလိုတော်၎င်းအရာဝတ္တတစ်ခုခုနဲ့တော်၎င်းထိလိုက်တော့မှဖတ်တာမဟုတ်ဘူးတဲ့စိတ်ထဲမှာတွေးတဲ့အတွေးအကြံတွေဆိုစိတ်ဆိုးစရာကိုပြန်တွေးရင်လည်းပဲညနာချက်ချင်းခတ်ထန်လာကြည်နူးစရာကိုပြန်တွေးရင်လည်းပဲညနာချက်ချင်းရှွမ်းလာအဲ့ဒါဖတ်တာသဘောတရားတွေစိတ်မှာ စိတ်တည်းဟူသောသဘောတရားနဲ့အပြင်ကအတွေးအာယုံအတွေးအာယုံနဲ့စိတ်နဲ့သွားထိလိုက်ဓမ္မာယုံသဘောတရားနဲ့စိတ်နဲ့သွားထိလိုက်ထိလိုက်တဲ့အခါမှာကောင်းတာ
တွေးမိတဲ့အခါကျတော့ပြုံးတယ်မကောင်းတာတွေးမိတဲ့အခါကျတော့မျက်နှာမဲ့သွားဒီတိုင်းပဲမျက်လုံးကနေပြီးတော့မြင်ရတဲ့အစင်းရူပါယုံနဲ့မျက်စိနဲ့တွားပြီးတော့ထိတယ်ထိတဲ့အခါမှာမြင်သိစိတ်ဖြစ်တယ်အဲ့ဒီအခါမှာစက္ခုတံပတ္တဖြစ်တယ်တဲ့ဒါကိုဘုရားရှင်ကိုရောမြတ်ကြီးအထင်ရှားဟောထားတယ်စက္ခုံဇာမျက်စိကို၎င်းရူပေဇာအစင်းရူပါယုံကို၎င်းပဋိစ္စအကြောင်းပြု၍သက္ခုဝိညာဏမြင်သိစိတ်ဖြစ်ပါ၏ဒိဏံသုံးပါးကုန်သောတရားတို့၏သင်္ကတိပေါင်းပေါ်မိခြင်းကြောင့်ဖတ်သောပတ္တတရားဖြစ်ပေါ်ပါ၏ဖတ်တဖြစ်တာဘယ်အချိန်ဖြစ်တာလဲဒါတရားနားလည်သင်တဲ့အရာတွေပါမျက်စိရဲ့အစင်းရဲ့သူတို့နှစ်ခုထိတဲ့အခါမှာမြင်သိစိတ်ပေါ်တယ်အဲ့ဒီတော့မှဖတ်တဆိုတာပေါ်တာမြင်သိစိတ်ပေါ်မလာရင်ဖတ်တမပေါ်ဘူးစိတ်ကလေးအရင်ပေါ်ပြီးမှဖတ်တာပေါ်တာဘာကြောင့်လဲဖတ်တာကစေတသိက်တရားစိတ်ဖြစ်မှဖြစ်လို့ရတဲ့တရားစိတ်တစ်ခုဖြစ်တိုင်းမှာပါတဲ့အရာတွေကိုဒီနေရာမှာရှင်းပြရမယ်အဘိဓမ္မာရဆိုကထံဖတ်တော်ဝေဒနာပညာစေရနာဧကကတာဇီဝိတ္တံတရေမနတိကာရဆိုပြီးတော့တရားခုနှစ်ပါးဘယ်စိတ်ဖြစ်ဖြစ်ပါတယ်ဘယ်နှစ်ပါးလဲไสโสภัตตะภัตตะเวทนาเวทนาปัญญาปัญญาเสรณาเสรณาเอกกตะเอกกตะชีวิตไตรตะชีวิตไตรมนติการะมนติการะอะรอไอ้เตียริกะนั่นดิบาริเลนั่นดิครับดีมานาเลถ้ามาภัตตะดินั่นตบอเตียผิดดิสิทธิ์ผิดมาผิดพอดิบะดูผิดมาผิดตาบาเลยမျက်စိရဲ့အစင်းရဲ့သွားဆုံလိုက်တဲ့အခါမြင်သိစိတ်ဖြစ်သွားတယ်။အာယုံစိုက်တဲ့မနတိကာရနှလုံးသွင်းမှုရှိရင်မြင်မှန်းသိတယ်။မနတိကာရနှလုံးသွင်းမှုမရှိလို့ရှင်မြင်မှန်းမသိဘူး။ကြည်နေပြီမဲ့စိတ်ကတခြား။ကြည်တာကတနေရာစိတ်ကတနေရာမှာ။အဲ့ဒါမျိုးကြတော့မြင်နေတယ်လို့သူမခံစားဘူး။အဲ့လိုမျိုးမြင်တဲ့အခါမှာဖတ်တာဖြစ်တာနဲ့တပြိုင်နက်ဖတ်တာဝေဒနာပညာစေရနာเอกกตะชีวิตไตรเตมนติการะตะไบ่เนဖြစ်တာအဲ့ဒီအတရားတွေတပြိုင်နဲ့တန့်ဖြစ်သွားတယ်အဲ့တော့မြင်တဲ့အချိန်မှာအဲ့လိုဖြစ်တယ်ဆိုတော့ခံစားမှုဆိုတာမြင်တာနဲ့စိတ်ပေါ်ရင်ဖတ်တာဖြစ်ပြီးတန့်ခံစားလိုက်တာဘယ်လိုခံစားလိုက်လဲအံဩဇေယအရာကိုမြင်မြန်တော့ချက်ချင်းအံဩတဲ့ရုပ်ပြောင်းသွားတယ်ကြိုက်เสียနှက်သက်เสียအာယုံကိုမြင်တော့ချက်ချင်းကြိုက်တဲ့နှက်သက်တဲ့ရုပ်ကိုပြောင်းသွားတယ်အလိုမကျเสียအာယုံကိုမြင်တော့ချက်ချင်းမျက်နာကအလိုမကျတဲ့ရုပ်ကိုတန်ပြီးတော့ပြအဲ့ဒါကတော့စိတ်ထဲမှာဖြစ်လာတဲ့ခံစားမှုစိတ်ကိုမှီပြီးဖြစ်လာတဲ့ဝေဒနာအဲ့ဒီခံစားမှုကိုလိုက်ပြီးတော့ရုပ်ပါပြောင်းသွားတာစိတ်ကြောင့်ဖြစ်တဲ့ရုပ်ပေါ့ဒီလိုမျိုးတွေအပြောင်းအလဲတွေဖြစ်စေတာကိုမြတ်စွာဘုရားကချက်သားပေါ်ရပေါ်ရအာယုံတွေနဲ့သွားပြီးတော့ထိကြထိတဲ့အခါမှာဖတ်တာတရားတွေဖြစ်ကြဖတ်တာတရားတွေဖြစ်တဲ့အခါကျတော့ဖတ်တာဆိုတာကောင်းတဲ့ဖတ်တာလည်းရှိတယ်မကောင်းတဲ့ဖတ်တာလည်းရှိတယ်မနာပတရားနဲ့အမနာပတရားမနာပဆိုတာစိတ်နှလုံးကိုမွေးလျော်စေတတ်အမနာပဆိုတာစိတ်နှလုံးကိုမမွေးလျော်စေဘူးအဲ့တော့မနာပဖတ်တာတွေကစိတ်ကိုပျော်သွားစေတဲ့အရာတွေနှစ်သက်သွားစေတဲ့အရာတွေအမနာပဖတ်တာတွေကမနှစ်သက်စေတဲ့အရာတွေဒီနှစ်မျိုးဖြစ်မဲ့ချက်သားအဲ့ဒီတရားနှစ်ပါးဖြစ်လာတဲ့အခါစိတ်ကိုလွှမ်းမိုးနှိပ်စက်သွားတတ်မနာပဖတ်တာတွေနဲ့တွေ့တဲ့အခါကျေနပ်ပြီးတော့နှစ်သက်မှုတဏ္ဍတရားတွေဖြစ်လာလိမ့်မယ်တက်မတ်မှုတဏ္ဍတရားတွေရာဂတရားတွေဖြစ်လာလိမ့်မယ်အဲ့ဒါဟာပဲစိတ်သားရဲ့စိတ်ကိုမနာပဖတ်တာကလွှမ်းမိုးနှိပ်စက်တာအမနာပဖတ်တာနဲ့တွေ့တဲ့အခါကျတော့အလိုမကျတဲ့ရုပ်တွေပေါ်လာတယ်အလိုမကျတဲ့အတွက်ကြောင့်အလိုမကျသည်အလျောက်ပြောမယ်ဆိုမယ်လုပ်မယ်မကောင်းတာတွေပြောမယ်မကောင်းတာတွေလုပ်မကောင်းသောနည်းဖြင့်ပြန်တုံ့ပြန်အဲ့ဒါသည်ဖြင့်စိတ်သားရဲ့စိတ်ကိုအမနာပဖတ်တာတည်းဟူသောနှလုံးမွေးလျော်ပဲမကောင်းတဲ့ဖတ်တာရဲ့လွှမ်းမိုးနှိပ်စက်မှုကိုခံရတာဒီတော့သင်စိတ်သားသည်အဲ့ဒီလွှမ်းမိုးနှိပ်စက်မှုကိုမခံရအောင်မနာပဖတ်တာနဲ့ပဲတွေ့တွေ့အမနာပဖတ်တာနဲ့ပဲတွေ့တွေ့စိတ်ကိုလွှမ်းမိုးမခံရအောင်စိတ်ကိုအနှိမ့်ဆက်မခံရအောင်အဲ့ဒီပေါ်လာတဲ့တရားတွေရဲ့အပေါ်မှာတရားနှလုံးသွားပြီးတော့မြေကြီးနဲ့
တူစွာအားထုတ်ပါမြင်ရတဲ့နေရာမှာမြင်တယ်မြင်တယ်လောက်သာရှုပါကြားရတဲ့နေရာမှာကြားတယ်ကြားတယ်လောက်သာရှုပါကောင်းကောင်းကောင်းမကောင်းကောင်းကောင်းချစ်လည်းမချစ်နဲ့မုန်းလည်းမမုန်းနဲ့မြည်ချင်းနဲ့တူစွာခြင်းရှုရတဲ့နေရာမှာလည်းပဲကောင်းကောင်းကောင်းမကောင်းကောင်းကောင်းနန်းတယ်နန်းတယ်လို့သာရှုအဲ့ဒီအပေါ်မှာချစ်ချင်းမုန်းချင်းမပါစေနဲ့ချစ်ချင်းမုန်းချင်းမပါလာတဲ့အတွက်ကြောင့်မလို့ဘာဖြစ်နိုင်တယ်လဲတင်ချစ်သားရဲ့စိတ်ကအေးချမ်းသွားလိမ့်မယ်စိတ်ကိုမြေကြီးလိုအတူထားလိုက်တဲ့အခါကျတော့ကောင်းလို့လည်းမနစ်သက်ဘူးမကောင်းလို့လည်းဘလို့မကြမဖြစ်ဘူးဒီလိုဆိုလို့ရှိရင်စိတ်မှာအနာမဖြစ်တော့ဘူးအဲ့တော့စိတ်အနာမဖြစ်အောင်တရားအထုံကြီးကမြေကြီးနဲ့တူစွာကျင့်ပါမြတ်စွာဘုရားသာတော်ရာဟုလာလေးကိုမှားတယ်နောက်တစ်ခါရေနဲ့တူစွာကျင့်ပါချက်သာရာဟုလာချက်သာရာဟုလာအာဘောတမန်ရေနဲ့တူစွာဘာဝနာဘာဝနာတရားကိုပါဝေဟိပွားများလိုက်ပါလောချက်သာရေရာဟုလာချက်သာရာဟုလာအာဘောတမန်ရေနဲ့တူစွာဘာဝနာဘာဝနာတရားကိုဘာဝရာတော်ပွားများစေရသည်ရှိသောဥပ္ပန္နာဖြစ်ပေါ်လာကြကုန်သောမနာပါမနာပါစိတ်နှလုံးကိုမွေလျောစေတတ်စိတ်နှလုံးကိုမမွေ့လျော်စေတတ်ကုန်သောဖတ်တာအတွေ့အထိဖတ်တာတရားတို့သည်ဒီသင်္ကြန်သာဤစိတ်တန်စိတ်ကိုပရိယာဒာယသိမ့်ကြုံယူငင်၍နထတ်တန်ဒီမတည်နိုင်ကြပါဘေကုန်ဟု၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အဝေါ်စာကောင်းစွာမသွေဟောကြားတော်မူလိုက်ပါဘေတော်တည်းအဲ့ဒီလိုဘုရားရှင်ကိုတော်မြတ်ကြီးကပထဝီနဲ့တူစွာကျင့်ခိုင်းတယ်အခုအာဘောနဲ့တူစွာကျင့်ခိုင်းတယ်အာဘောဆိုတာဘာတတ်ပါလဲရေတတ်အာဘောဒီရေတတ်ရေနဲ့တူစွာကျင့်ပါဆိုတော့မြတ်စွာဘုရားကပြောတယ်ချက်သားရေတို့ဒီစင်ကြယ်သောအရာကိုလည်းဆေးရတယ်မစင်ကြယ်သောအရာကိုလည်းဆေးရရေတဲကိုစင်ကြယ်တဲ့အရာတွေလည်းပဲတွန်ချကြမစင်ကြယ်တဲ့အရာတွေကိုလည်းတွန်ချကြ။သွေးတွေပြည်တွေကိုလည်းပဲဆေးပေးရတယ်။သွေးတွေပြည်တွေလည်းရေတွေတည်းကိုတွန်ချကြတယ်။အဲ့ဒီအခါမှာရေသည်ဆက်ဆုပ်ခြင်းမဖြစ်ဘူး။ယွန်ရှာခြင်းမဖြစ်ဘူး။ဒီလိုပဲချက်သားဘာဝနာပွားပြီးဆိုရင်တရားအားထုတ်ပြီးဆိုရင်ရေနဲ့တူစွာကျင့်ပါ။ပထမဘာနဲ့တူစွာကျင့်ခိုင်းပါလဲ။ရေနဲ့တူစွာကျင့်ပါဘူး။ပထမကျင်ခိုင်းတာမြေကြီးနဲ့တူစွာကျင်ခိုင်းတာတလွဲဖြေတာပေါ့အခုဘာနဲ့တူစွာကျင်ခိုင်းလဲမြေကြီးနဲ့တူစွာကျင်ပြီးတော့ရေနဲ့တူစွာကျင်အဲ့တော့တရားနာပရိသတ်တွေကတရားတွေအညောင့်တွေထွက်ကုန်ပြီနော်ပရမဘာနဲ့တူစွာကျင်ခိုင်းပါလဲအခုဘာနဲ့တူစွာကျင်ခိုင်းတာမကောမမီရယ်လားဟုတ်ရည်နဲ့တူစွာကျင့်တဲ့အခါကျတော့ဒီရည်တဲကိုစင်ကြယ်တာပဲထက်ထက်မစင်ကြယ်တာပဲထက်ထက်ရည်ကတွန့်လားရည်ကတွန့်ဆုတ်သလားရှက်သလားရှက်ပါဘူးညွန်သလားညွန်ပါဘူးဒီတော့တရားအားထုတ်မယ်ဆိုလဲရည်နဲ့တူစွာအားထုတ်ပါရည်နဲ့တူစွာအားထုတ်တဲ့အခါမှာမနာပါမနာပလို့ခေါ်တဲ့နှစ်သက်ဖွယ်သောအရာမနှစ်ဖွယ်မနှစ်သက်ဖွယ်သောအရာတွေဖြစ်တဲ့ဖတ်တာတရားတွေလာလိမ့်မယ်အဲ့ဒီဖတ်တာတရားတွေနဲ့တွေ့တဲ့ကြုံတဲ့အခါမှာချက်တာလည်းမဖြစ်ဘူးမုန်းတာလည်းမဖြစ်ဘူးရေနဲ့တူစွာတရားအထုတ်တဲ့အတွက်ကြောင့်မလို့အဲ့ဒီအာယုန်တွေနဲ့ပတ်သက်ပြီးစိတ်ကိုလွှမ်းမိုးနှိမ့်ဆက်တာမခံရဘူးအပြင်ကလာတဲ့အာယုန်တွေကကောင်းတာလည်းပါမှာပဲမကောင်းတာလည်းပါမှာပဲပတ်ဝန်းကျင်ဆိုတာအမြဲတမ်းအကောင်းကြီးပဲရတတ်လားအခုဒီရေနဲ့တူစွာအားထုတ်ဖို့ပြောတဲ့နေရာမှာမှားကျင်တာကပြောကျင်တာကပတ်ဝန်းကျင်အကြောင်းပတ်ဝန်းကျင်ဆိုတော့ပတ်ဝန်းကျင်ကဘာတွေလဲတရားသဘောအရဆိုလို့ရှိရင်ပတ်ဝန်းကျင်ကအာယုံ6ပါးပဲဘာကြောင့်အဲ့လိုပြောတာလဲပတ်ဝန်းကျင်မှာမြင်ရတဲ့အရာတွေမရှိဘူးလားရှိပါရဲ့အဲ့ဒါပတ်ဝန်းကျင်ကြီးလေရူပါယုံအစင်းတွေပဝင်းကျင်ကပဲကြားရတဲ့အတန်တွေမရှိဘူးလားရှိပါရဲ့ဗျာသူငါအတင်းပြောတာငါကြားလိုက်တယ်
तू ना कुछ सह रहा ना चाल लाइट है तू बदु जाऊं भी औरा चाल लाइट है सोरा अपना नहीं मोहुला ऐसा पावें चंबे अन्ना में अन्ना म्योज़ों अगर त्यान ना ही ने लेट या अन्ना त्याव याने ऐ अन्ना नहीं सोरा पावें चंबे मोहुला पावें चंबे अयादा पावें चंबे साजी आ म्योज़ों को लाइ सामने जाऊँगा असेंचाइन असेंसारे केंबियो मसाजिंग केंसाजिते छबी साजे छसारे प्योबी साजे प्योसारे चौबी साजे चौसारे म्योज़ों लोग साने था यादा रे मोबुला अरे पावें चंबो तेरो पावें चंबा बेची रामला अच्छी है तू ठाईने अका कोजोने ठाईयारे अका ठाईयारे टमाटर लेम बोटी रहे ठाईयारे अका ठाईयारे ये जीवो ठाईयारे अका ठाईयारे कों बो ठाईयारे अका ठाईयारे ए याले बेटी टाइम बे वे साले टाइम बे कौने वे सावे चंग वे यारे कोई लाउ चेने वे को वे चंग वे यारे अरे अच्छी तू थे मोबुला ऐडा पावें चंबली टुईया में कई सारी अम्या आज ही शीते कौन आ रही ले टुईया रे मकाऊन आ रही ले टुईया से चंद आज याले टुईया रे से में चंद आज याले टुईया अरे अपिया यारे मोबुला ठा पावें चंबे लूरे बियोनी डे पावें चं सोरा या हो रहे तो याद बो या आयु छोपा तो या भी बे बाही रा ये रना छोपा बे तो बोल दे ना तो याद हो रहे कामा बाही रा ये रना छोपा रूबायों तड़ायों कंडायों रातायों पोटापायों टमायों ऐ लो म्यो बियो रे कामा दूरी पाते या मम्मी या तो याद लो हो यूं तो या मम्मी या हूँ ताजा तो चाचा उम्हो पमालू म्यो अपाली मामे जुआना पाली में जो है तुमको पाली देने क्यों प्याने तो तू या अन्य तू सीमा अन्य ठीक बैठा रही टाइम भी हम नाम ले तो आऊं अन्य ठीक बैठा रही टाइम ना ले तो आऊं अटवा का पमालो ना ले मा ठीक बैठी मा बो अरे अगु पावें चेस हो रहा आयों चाव बालू क्यों लाइट ना गोवा टू मिला अगु तू मिले भाई रा यरना छाव पाल तो छा मामा हो बे कोबा वेंजे में हा अरे कोबा वेंजे का कोगो काऊना बेरा ला मकाऊना बेरा मकाऊना बेरा बलो मकाऊना बेरा मनाबा पता ना अम नाबा पता बेरा नाले ठाया में तो बे वो पता ना म्यो प्यो नी दे मनाबा पता ने अम नाबा पता हो बी मनाबा पता ने टुई रे सोडा काऊने अठी टुई आमनाबा पता सोरा मकाऊने अठीटुए नित्त सेरे अठीटुए ने मनित्त सेरे अठीटुए रागो मनाबा पता ने आमनाबा पता लोखो नाले या में प्योले प्यो नहीं आम अरी त्यारी ने ट्वेर ट्वेर या कहाँ मनाबा पता ने ट्वेर पाप्य द्वा चिन्ना मेम्यान प्यो आमनाबा पता ने ट्वेर या कहाँ जरा मेलावी शोंगलावी हला राठा फता दे पवें चे में पवें चे मा धारी ने टुए ने रा फता फिर ने रा टुए भी खंजा ने रा बो ऐसे में फिर ने दे अखा जरो टिया में या नहीं बोले ताजा में स्वाप या का चेता कांडी पिसे मा कांडी पिसे ये ने डुजा चें ये ने डुजा चें मियां मियांगा मियां लगा ठाने हो जोजा चाय ले चारे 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 मा बीरो च नहीं ले नहीं ले नहीं ले शू ये ले शू ले लोटा मायू चचे मोन्या में पाऊं जोजा साये ले सारे लोटा मैं बिरो चचे मोन्या में पाऊं जोजा ठिया ये ले ठीडे लोटा मैं बिरो चचे मोन्या में पाऊं जोजा टुए ये ले टुए रे लोटा मैं बिरो चचे मोन्या में पाऊं जोजा अरा ये ने टुजा चेना बे जिलो सोये अब ये गा तें चदाय से को मनुआ मोड़ अबूरे टुटिया बाने टू आऊं चें कहीं बाले बन्ना खुशी तो आगे ले टटिया टकू चदा तेज़ औरत ने टू तो आचें बा तेज़ औरत दी तन से ने या को ले लांचुआं बी या रावे मतन से ने यारे शोड़ ले बे लांचुआं बी या रावे ऐरी अखामा तेज़ औरत मी का मतदान से नारे को शिव बेया लो लौजुआ बेया लो सो बीरो
ဒါကြောင့်ချက်သာမီးနှင်တူစွာတရားအထုတ်ပါမီးနှင်တူစွာဘာဝနာပွားပါဘာနဲ့တူစွာပွားမလဲမီးနဲ့တူစွာဘာဝနာပွားတဲ့အခါကျတော့မီးသည်တန့်စင်သောအရာပဲဖြစ်ဖြစ်မတန့်စင်သောအရာပဲဖြစ်ဖြစ်မငြီးဘူးမတွန့်ဆုတ်သလိုပဲတရားဘာဝနာပွားများတဲ့ယောဂီဆိုရင်ကောင်းတဲ့ဖတ်တာပဲဖြစ်ဖြစ်မကောင်းတဲ့ဖတ်တာနဲ့ပဲဖြစ်ဖြစ်တွေ့တဲ့အခါချစ်ချင်းမုန်းချင်းမဖြစ်အောင်နေရမယ်အဲ့ဒီအခါကျရင်သင်ချက်သားရဲ့စိတ်ကိုမနာပါမနာပဖြစ်တဲ့ဖတ်တာတရားတွေမနှိမ့်ဆက်နိုင်တော့ဘူးမနာပါဖတ်တာဒီဟုသောနှစ်သက်ပွဲအထီးအတွေ့တွေလည်းလွှမ်းမိုးနှိမ့်ဆက်ခြင်းမခံရဘူးအမနာပါဖတ်တာဖြစ်တဲ့စိတ်ကိုမနှစ်သက်စေတဲ့အတွေ့အထိရဲ့နှိမ့်ဆက်မှုကိုလည်းမခံရဘူးနမူနာတစ်ခုကြားပြတ်ပြီးတော့ပြောမယ်ငင်းငွေတယ်ပြင်းတယ်ဆိုတာမနှစ်သက်လို့စိတ်ကုံလို့ဖြစ်တယ်အဲ့ဒါဒီအမနာပဖတ်တာကိုမခံနိုင်တာအမနာပဖတ်တာကိုမခံနိုင်တဲ့အခါမှာခန္ဓာကိုယ်ဘာဖြစ်လာလဲတွန့်ခန္ဓာကိုယ်ဘာဖြစ်လာလိမ့်လာတွန့်လာတယ်လိမ့်လာတယ်ဒါဒီအမနာပဖတ်တာကိုမခံနိုင်တာအမနာပဖတ်တာကိုမခံနိုင်တဲ့သူမျိုးအဲ့ဒီလိုမျိုးတုံ့ပြန်တာကလည်းအစိုးနဲ့ပြန်ပြီးတုံ့ပြန်တာပေါ့အစိုးနဲ့ပြန်ပြီးတုံ့ပြန်တဲ့အခါကျတော့ဒီပုဂ္ဂိုလ်တရားရမယ်တဲ့မှာပါလားမပါပါဘူးဗျာမကောင်းတဲ့ဓာန်မခံနိုင်ဘူးကောင်းတဲ့ဓာန်ကိုကျဲဒီတိုင်းပဲတတ်တောင့်တတလေးတရားနာနေရင်လည်းအကဲအခုညောင်းလို့ရှင်တောင်းလုံးလေးလဲပြီးနားလိုက်ဆန်းဆိုကျင့်တတ်သွားမှာလားအဲ့ဒါဒီမနာပဖတ်တာဓာန်ကိုမခံနိုင်တာပြုံးသွားမနာပဖတ်တာနဲ့ကျလူတွေကပြုံးကြတယ်အမနာပဖတ်တာနဲ့ကျတော့မဲ့ကြတသက်လုံးလောကကြီးမှာမွေးလာတဲ့ကပြုံးလိုက်မဲလိုက်ပြုံးလိုက်မဲလိုက်ပြုံးလိုက်မဲလိုက်တသက်လုံးဒီတိုင်းကျင်လက်ကြာကြတာမလားမှန်ပါဗျာသူတော်ကောင်းပုဂ္ဂိုလ်တွေကြတော့ဥပိ္ပခာနဲ့နေ၍ဖရာတရားကိုဆုံးမတဲ့သူတွေကဖရာစကားတွေကိုအမြဲတမ်းလေးလေးနက်နက်ရင်ထဲရောက်အောင်ကြိုးစားတဲ့အခါကြတော့သူတို့ကအလကားနေပြုံးလိုက်လကားနေမဲလိုက်မဖြစ်တော့တီးလာကြတယ်ဘာဖြစ်လာကြလဲတီးလာပါဗျာတီးလာကြပြီးတော့ကောင်းတဲ့အာယုံနဲ့ပဲတွေ့တွေ့မကောင်းတဲ့အာယုံနဲ့ပဲတွေ့တွေ့တီတီတန့်တန့်နဲ့ဆက်ဆံလာနိုင်ကြတယ်အဲ့တော့ချက်သားမီးနှင့်တူစွာဘာဝနာပွားပါမီးနှင့်တူစွာဘာဝနာပွားရင်မနာပဖတ်တာလည်းပဲသင်ချက်သားရဲ့စိတ်ကိုမနှိမ့်ဆက်နိုင်တော့ဘူးအမနာပဖတ်တာလည်းသင်ချက်သားရဲ့စိတ်ကိုမနှိမ့်ဆက်နိုင်တော့ဘူးလို့မြတ်စွာဘုရားကဟောတယ်တတိယမီးနှင့်တူစွာကျင့်ပါဘာနဲ့တူရမှာလဲသရုတ်တာအားဖြင့်ချက်သားဝါယောဓာတ်နှင့်တူစွာကျင့်ပါလေနှင့်တူစွာကျင့်ပါပဝင်းကျင်မှာလေတွေမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီလေတို့ဒီစင်ကြယ်သောအရာတွေကြားကိုလည်းပုတ်တိုက်ပြီးတော့တွန်းထိုးတိုက်သွားကြမစင်ကြယ်တဲ့နေရာတွေကိုလည်းပုတ်တိုက်တွန်းထိုးပြီးတော့သွားနေရတာဒါပေမဲ့စင်ကြယ်သောကောင်းမြတ်သောအရာတွေနဲ့ထိတွေ့ရလို့ဆိုပြီးလေဒီကျင့်တတ်ခြင်းမရှိဘူးမစင်ကြယ်သောအရာတွေကိုထိတွေ့သွားရလို့ဆိုပြီးလေသည်ဆက်ဆုပ်ခြင်းလည်းမဖြစ်ဘူး။ဒါကြောင့်မလို့จิตာတရားအထုတ်မယ်ဆိုရင်လေနှင့်တူစွာကျင့်။လေနှင့်တူစွာကျင့်ရင်မနာပဖတ်တအမနာပဖတ်တတို့သင်ချက်သားရဲ့စိတ်ကိုမနှိမ့်ဆက်နိုင်တော့ဘူး။ဒီတော့ဖယားရာဟုလာကိုဆုံးမဩဝါဒပေးတာတရားအထုတ်ရင်ထားရမယ်စိတ်ထားဘယ်နှမျိုးရှိသွားပြီလဲ။ပရမတ်တစ်ခုကတရားဘာဝနာပွားများမယ်ဆိုရင်မြေကြီးနဲ့တူသွားခြင်းဒုတိယရေနဲ့တူသွားခြင်းတတိယမီးနဲ့တူသွားခြင်းစရုထာမီးနဲ့တူသွားခြင်းခုတစ်ချက်ကစိတ်ဝင်စားဖို့ကောင်းတယ်ရာဟုလာခြေသာရာဟုလာအာဃာတတမံအာဃာတနဲ့တူသွားဘာဝနာဘာဝနာတရားကိုဘာဝေဟိပွားများလိုက်ပါလေလို့ချက်သားရဲ့ရာဟုလာချက်သားရာဟုလာအာဃာတတမံအာဃာတနဲ့တူစွာဘာဝနံဘာဝနာတရားကိုဘာဝေယတို့ပွားများစေအပ်သည်ရှိသောဒေသင်ချက်သားဤတန်တန်၌ဥပ္ပန္နာဖြစ်ပေါ်လာကုန်သောမနာပါမနာပါစေနှလုံးကိုမွေလျောစေတတ်စေနှလုံးကိုမမွေလျောစေတတ်ကုန်သောတွေ့ဒီမူပတ္တတရားတို့သည်ဒေသင်ချေသာဤစိတ်တံစိတ်ကိုပရိယာဒာယသိမ့်ကြုံယူငင်၍နာထတံဒီ
ဒီနိုင်ကြပါဘေကုန်၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အဝေါ်စကောင်းစွာမသွေဟောကြားတော်မူလိုက်ပါဘေတော်တည်း သာဓုသာဓုပါဘုရားမြတ်စွာဘုရားရှင်ကဓာတ် 5 မျိုးရှိတဲ့အထက်မှာနောက်ဆုံးအာကာသဓာတ်နဲ့တူစွာကျင့်ခိုင်းတယ် အာဂါသဓာတ်နဲ့တူစွာကျင့်တော့ဘာဖြစ်တတ်တယ်လဲအာဂါသဓာတ်ဒီအာဂါသောကောင်းခင်ဒီကတ္တစီတစုံတစ်ခုသောအရာတို့၌မျှနပတိထီတော်မတီးပဲအာဂါသဓာတ်ဆိုတဲ့ဒီဟင်းလင်းအာဂါသဒီဘယ်နေရာကိုနေဆိုပြီးရွှေ့ပြီးထားလို့ရလားမရပါဘူးခါနဲ့မှာသူညှိပြီးနေတာမဟုတ်ဘူးလွတ်လွတ်ကျွတ်ကျွတ်ဖြစ်နေတာအဲ့ဒီအာဂါသဓာတ်ဒီဘယ်အရာနဲ့မှညှိကတ်ခြင်းမရှိသလိုချက်သား တရားအားထုတ်လို့ရှိရင်အာဂါသဓာတ်လိုပဲဘာနဲ့မှမညှိမကတ်တဲ့စိတ်နဲ့အားထုတ်ပါဘာနဲ့မှမညှိမကတ်ဘာကိုမှမတွေ့တာဘာကိုမှစိတ်မဆိုးညှိသွားတယ်တွေ့တာသွားတယ်မရှိစရာဘူးဒေါသနဲ့လည်းမညှိဘူးလောဘနဲ့လည်းမညှိဘူးညှိတယ်ဆိုတာကိလေသာ 10 ပဲလွတ်လပ်မှုမရှိဘူးမာနဖြစ်သွားတယ်ဆိုရင်မာနနဲ့ညှိနေတာအာဂါသဆိုတာဘာနဲ့မှမညှိဘူးဆိုတော့စိတ်ကိုဘာနဲ့မှမညှိစေရဘူးမာနနဲ့လည်းမညှိစေရဘူးတဏှာနဲ့လည်းမညှိစေရဘူးဒေါသနဲ့လည်းမညှိစေရဘူးဘာနဲ့မှမညှိစေရပဲနဲ့တမတမတ်ကြကြဥပိ္ခာသဘောနဲ့နေမယ်ချက်ချင်းမုန်းချင်းမပါဘဲနဲ့နေရမယ်ချက်သား ချက်သားရဲ့စိတ်ကိုဘာဝနာပွားများတဲ့အခါမှာအဲ့ဒီလိုအာဂါသဓာတ်နဲ့တူစွာနေနိုင်မယ်ဆိုရင်ဘာနဲ့မှဘယ်လိုအာယုံနဲ့မှမညှိကပ်စေဘဲနဲ့တရားအားထုတ်နိုင်မယ်ဆိုရင်မနာပဖတ္တတွေအမနာပဖတ္တတွေတင်ချက်သားရဲ့စိတ်ကိုမနှိမ့်ဆက်နိုင်တော့ဘူးအဲ့ဒီအခါမှာတင်ချက်သားရဲ့စိတ်ဒီကြည်လင်စွာနဲ့တရားအားထုတ်နိုင်မှာပေါ့ထားရမယ်စိတ်ထားဘယ်နှမျိုးရှိသွားပြီလဲ အဲ့ဒီငါးမျိုးနဲ့ပွားပြီးတဲ့အခါမှာမြတ်စွာဘုရားကချက်သားအာနာပါနတတိကိုပွားလို့မဟောသေးပြန်ဘူးတရားဘာဝနာတွေပွားများအားထုတ်ကြလို့နိဗ္ဗာန်သွားခြင်းတဲ့သူတွေနိဗ္ဗာန်ရောက်ခြင်းပါတယ်နိဗ္ဗာန်ရောက်ခြင်းပါတယ်နဲ့ဆုတောင်းကြတယ်ဆုတောင်းပေမယ့်စိတ်ဓာတ်တွေကမဖြူစင်ကြဘူးနိဗ္ဗာန်ရောက်ခြင်းနဲ့နိဗ္ဗာန်ရောက်ခြင်းနဲ့တရားအားထုတ်ကြတယ်တရားတွေအားထုတ်ပြီးတော့ စိတ်တွေကမနှူးညံ့ကြဘူးတရားအားထုတ်ပြီးစိတ်တွေကကျန်းတယ်တရားအားထုတ်ပြီးစိတ်တွေကတမာတမတ်မကြဘူးတရားအားထုတ်နေရင်းနဲ့ကိုစိတ်တွေကတစ်ဖက်ဆောင်းနေနေလိုက်အဲ့တော့မြတ်စွာဘုရားစိတ်ကိုများများဆုံးမပေးတဲ့ရာဟုလာအာနာပါနတတိတန်ပွားတော့ချက်သားလို့မပြောလိုက်ဘူးဈာမှာဆက်ပြောတယ်ရာဟုလာချက်သားရာဟုလာမေတ္တံတတ္တဝါတွေကျမ်းမှာပါစေဆိုတဲ့မေတ္တာဘာဝနာကို ဘာဝေဟိပွားများလိုက်ပါလောချက်သားရေရာဟုလာချက်သားရာဟုလာမေတ္တံဘာဝနံတတ္တဝါတွေကျမ်းမှာပါစေဆိုတဲ့မေတ္တာဘာဝနာကိုဘာဝေယတော်ပွားများစေရသည်ရှိသောဒေသင်ချက်သားဤတဏ္ဍာ၌ရောပြပါတော်အကျဉ်သူတော်ဘာကိုဖြည့်စည်းလိုတဲ့ဆိုတဲ့ပြပါရသည်အတ္တိရှိပါမိ သောထိုသူတော်ဘာကိုဖြည့်စည်းလိုတဲ့ပြပါရတရားသည်ဘဟိယတတိမှန်စွာမသွေးပေပြောက်ပါလက်တံဟူ၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အဝေါ်စကောင်းစွာမသွေးဟောကြားတော်မူလိုက်ပါဘေတော်တည်း လူတွေမှာကြမ်းတမ်းတဲ့စိတ်ဆိုတာရှိကြတယ်တတ္တဝါတွေမှာကြမ်းတမ်းတဲ့သဘောတဘာဝတွေရှိကြတယ်ဗျာပါဒဆိုတာကြမ်းတမ်းတဲ့စိတ်သူများကိုအမြဲတမ်းဖြည့်ဆည်းခြင်းနေတာဗျာပါဒအဲ့တော့တို့တရားနာတဲ့ပရိသတ်ကလည်းသူများကိုဖြည့်ဆည်းခြင်းတဲ့စိတ်ရှိသလားမရှိသလားဆိုတာကိုယ်ဘာသာကိုယ်ပဲသိမှာအဲ့ဒီဗျာပါဒကိုနိုင်တာမေတ္တာဘာဝနာဘာဘာဝနာလဲ ပွားကောပွားဘူးလားပွားပါဘူးမပွားဘူးရင်လည်းပွားဘူးအောင်ကြိုးစားရမှာဟုတ်လားပါပါဘုရား
လောကကြီးတစ်ခုလုံးပြောကြတာသူများတွေကိုကဲတင်ခြင်းနဲ့ကဲတင်ခြင်းနဲ့ဒါပေမဲ့မေတ္တာတစ်စက်မှမရှိဘူးမေတ္တာရှိတယ်ဆိုတဲ့သူကသူခံစားတာကိုကိုခံစားရတယ်လို့မျိုးကိုချင်းစာတတ်တယ်သူဒုက္ခရောက်တာကိုကိုဒုက္ခရောက်တာလို့မျိုးကိုချင်းစာတတ်တယ်သူငတ်တာကိုကိုငတ်တယ်လို့မျိုးကိုချင်းစာတတ်တယ်အဲ့ဒါမေတ္တာကုကကိုကတော့အကောင်းစားစားနေတယ်သူကတော့စားခြင်းတယ်လို့စားတယ်ငါတနာတယ်ငါတနာတယ်သူတို့ကငါမေတ္တာစိတ်နဲ့ချစ်ပါတယ်ပြောတာပြောနေတာဒုက္ခရောက်လာရင်ငါမတတ်နိုင်ဘူးဒီလိုမျိုးပြောမှာအမှန်တကယ်ကလူတွေမှာကိုချင်းစာတရားရှိဖို့ဆိုရင်ကိုကအမြင့်မှာနေခြင်းသူလည်းအမြင့်မှာနေခြင်းမှာပဲလို့ကိုချင်းစာတရားထားကြကိုညစ်ပတ်တဲ့နေရာမှာမထိုင်ခြင်းရင်သူလည်းညစ်ပတ်တဲ့နေရာမှာထိုင်ခြင်းမမဟုတ်ဘူးလို့ကိုချင်းစာတရားထားကိုယ်ဆဲရင်ကြိုက်လားမဆဲပါဘူးဗျာဒါဆိုသူများကိုဘာလို့ဆဲကြမလဲမဆဲရဘူးဟုတ်လားကိုယ်ကိုပြုံးပြတာကြိုက်လားမဆဲပါဘူးဗျာဒါဆိုသူများကိုပြုံးပြပေါ့ဒါပေမဲ့လူတွေကကိုကကြတော့အကောင်းတွေကြီးပဲတောင်းတာလို့သူများကိုကြတော့အဆိုးတွေပေးခြင်းတယ်ကိုကမေတ္တာကိုကိုကြတော့လိုချင်ပြီးတော့သူများကိုကြတော့မေတ္တာမပေးဘူးကိုကကြတော့သူများစီကကိုချင်းစာတရားကိုလိုပြီးတော့သူများတွေအပေါ်မှာကြတော့ကိုချင်းစာတရားတွေမပေးဘူးတချို့တရားအားထုတ်နေရင်လည်းအဲ့ဒီစိတ်ရိုင်းတွေရှိကြတယ်ဒီတော့နိဗ္ဗာန်ရောက်နိုင်လားမရောက်နိုင်ပါဘူးဗျာဒီတော့မြတ်စွာဘုရားကချက်တာအာနာပါနတတိမပွားခင်မေတ္တာအရင်ပွားချက်လားမေတ္တာပွားလို့ရှိရင်သင်ချက်သားရဲ့တန်တန်မှာကြမ်းတမ်းတဲ့သူများကိုဖျက်ဆီးခြင်းနဲ့ပြာပါဒပျောက်သွားလိမ့်မယ်ပရမတဆင်ရာဟုလာချက်သားရာဟုလာကရုဏံဘာဝနံတတဝရေဘောမာတနာပါれဆိုတဲ့ကရုဏာဘာဝနာကိုဘာဝေဟိပွားများလိုက်ပါလေလို့ချက်သားရဲ့ရာဟုလာချက်သားရာဟုလာကရုဏံဘာဝနံတတဝရေကိုတနာပါれဆိုတဲ့ကရုဏာဘာဝနာကိုဘာဝရာတော်ပွားများစေအပ်သည်ရှိသောဒေသင်ချက်သား၏တန်တာ၌ယာဝိဟေသာအကျဉ်သူတော်ဘာကိုညင်စေလိုတဲ့ဆိုတဲ့ဝိဟေသာတိအထေရှိပါပေ၏။သာထိုသူတော်ဘာကိုညင်စေလိုတဲ့ဝိဟေသာတိတကယ်ရိတ်တည်းမှန်စွာမတွေ့ပေဖြောက်ပါလဒံချက်သားရဲ့ဒုတိယတစ်ချက်ကရုဏာဘာဝနာပွားရမစိုးတရား၄ပါးဆိုတာကြားဘူးလားကြားပါပါမေတ္တာကရုဏာမုဒိတာဥပေက္ခာဒီမဲ့ဆိုတရား၄ပါးကိုမြတ်စွာဘုရားကအရင်ပွားခိုင်းတာပဲကရုဏာဘာဝနာပွားတဲ့ချက်သားသူများကိုတနာပေးတယ်တနာရင်မညင်းစဲတော့ဘူးတဲ့အခုသူများကိုညင်းစဲတယ်နိုင်ထက်ကလူပြုတ်တယ်ကိုကအရှိန်ဝါကြီးရင်ကိုအရှိန်ဝါနဲ့ဖိပြီးတော့နှိပ်ဆက်တယ်ကိုကစီးစိမ်ရှိရင်ကိုစီးစိမ်နဲ့ဖိပြီးတော့နှိပ်ဆက်တယ်ကိုကအာနာရှိရင်ကိုအာနာနဲ့ဖိပြီးတော့နှိပ်ဆက်တယ်ကိုကပညာတက်ရင်ကိုပညာနဲ့ဖိပြီးတော့နှိပ်ဆက်တယ်တနာမှုမရှိကြဘူးတနာမှုမရှိတဲ့သူတွေနိဗ္ဗာန်မရနိုင်ဘူးတဲ့ဒါကြောင့်နိဗ္ဗာန်ရချင်တဲ့ပုဂ္ဂိုလ်ဟာသူများကိုတနာပေးပါဘာလို့ပေးရမလဲသူများကိုတနာပေးတဲ့ကရုဏာဘာဝနာပွားရင်သူများတွေပေါ်မှာညှင်းဆဲကျင်တယ်ဆိုတဲ့ဝိဟိန်တာပယ်ပျောက်သွားလိမ့်မယ်စေတရာဟုလားမုဒိတာဘာဝနာပွားပါကွယ်မုဒိတာဘာဝနာကိုပွားရင်သူများပြီအောင်မြင်လို့မနာလို့အိတ်တာမစ္စရိယတွေဖြစ်လာပြီးတော့မပျော်မွေဘူးဆိုတဲ့အာရတိတရားအဲ့ဒီအာရတိတရားကိုပယ်ဖြောင်းနိုင်ပါလိမ့်မယ်ဒီတော့ဒီနေရာမှာအာရတိကိုရှင်းကြရအောင်အာရတိဆိုတာကပါဠိလိုမြန်မာလိုကမမွေ့လျော်ခြင်းမမွေ့လျော်ကြဘူးဆိုတာဘယ်အခါမျိုးမှမမွေ့လျော်လဲမနာလိုလာတဲ့အခါမမွေ့လျော်မပျော်နေတူအပေါ်မှာမနာလို့နေမစ္စရိယဝန်တိုးနေဝန်တိုးလာပြီမနာလို့အိတ်တာမစ္စရိယတွေဝင်လာပြီမရှုစိမ့်တော့ဘူးမပျော်တော့အဲ့ဒီလိုမပျော်တတ်တဲ့သဘောတရားတွေရှိတတ်တရားဘာဝနာနေပယ်မှာနေကြပြီးတော့ဝိပဿနာနေပယ်မှာနေကြပြီးတော့တရားတွေအားထုတ်နေရင်းနဲ့ယောဂီယောဂီချင်းမနာလို့နေအဲ့ဒီလိုယောဂီယောဂီချင်းမနာလိုနေတယ်လူလူချင်းမေတ္တာမထားကြဘူးအမြဲတမ်းမကောင်းတာပဲလိုက်ပြီးကြည့်
အနာလိုစိတ်တွေများလာတဲ့အတွက်ကြောင့်မလို့သူမပြောမွေးနိုင်ဘူးချက်သားဒါကြောင့်တရားအားထုတ်ရင်အဲ့ဒီစိတ်တွေပေါ်တတ်တယ်ဒီစိတ်မပေါ်အောင်လို့မုဒိတာဘာဝနာပွားပေးဝမ်းတာပေးရတယ်သူတရားတက်တယ်ဆိုလဲဩပါရမီပါတာပဲဝမ်းတာပေးသူတို့အောင်မြင်ကြတယ်ဆိုလဲဩကံဒီပါလာတာပဲဝိရိယအကျိုးတွေခံစားရတာပဲဝမ်းတာပေးရဝမ်းတာပေးနိုင်တဲ့စိတ်မရှိဘူးဆိုရင်နိဗ္ဗာန်ရဖို့လဲမလွယ်ဘူး သူများရဲ့အောင်မြင်မှုကိုဝမ်းတာပေးနိုင်တဲ့စိတ်ရှိပါမှာနိဗ္ဗာန်ရဖို့ဆိုတာဖြစ်နိုင်မင်းအခုကဆုတ်ကတပြေးတပြေးတနေ့ပြီးတနေ့စနစ်တွေပြောင်းလာတာနဲ့အမျှလူတွေရဲ့စိတ်တွေကလည်းပိုပိုကျန်းလာဘဝတစ်ခုရက်တီဖို့ရာအတွက်ပြိုင်ဆိုင်မှုပုံများလာပြိုင်ဆိုင်မှုများလာတာနဲ့အမျှတယောက်နဲ့တယောက်အမုန်းတွေပိုပွားလာတယောက်နဲ့တယောက်နဲ့မနာလိုအိတ်တာမစ္စရိယာ ਨੇ ဖြစ်စည်းတာတွေပုံများလာနောက်တတိထက်တိထက်ပို့ပြီးတော့တတန်းတွေတိုးလာတဲ့အခါမြင်တာနဲ့တန်းရိုက်ကြမြင်တာနဲ့တန်းတတ်ကြဖြစ်ကြမှာအခုအဲ့ဒီမကြံသေးဘူးဒါပေမဲ့အဲ့ဒီလောက်နေနေပဲမျက်မှောက်ကနေပြီးမျက်စိရှေ့မှာမကြံတော့လဲကွယ်ရာကနေကြံနေတယ်ကိုကိုတဲလာပြီးဓာတ်နဲ့ထိုးမတတ်ပေမဲ့ကွယ်ရာကနေပြီးတော့အဲ့ဒီဓာတ်ထိုးတတ်လို့သေတာတဲ့ဆိုးတဲ့ဒုက္ခရောက်အောင်ကြံနေတယ် တရားဆိုတဲ့နေပယ်မှာကိုအဲ့ဒီလိုကြံနေကြကြောက်စရာအရန်ကောင်းတဲ့အိတ်တာမစ္စရိယအိတ်တာမစ္စရိယအပေကိုပဲကြဆိုနတ်ပြည်လည်းမရောက်စေဘူးလူပြည်တော်ပြန်မရစေဘူးအဲ့ဒီလိုဆိုးတဲ့စိတ်ကိုတရားအားထုတ်ပါတယ်တရားအားထုတ်ပါတယ်ဆိုပြီးပြောနေကြရင်လည်းအဲ့ဒီစိတ်မျိုးတွေရှိနေတယ်ဒီစိတ်တွေကိုဖျောက်ဖို့တဲ့ဘာလုပ်မလဲမုဒိတာဘာဝနာပွားပေး ဝန်တာပေးဝန်တာပေးဝန်တာပေးဘလို့ဖြစ်ဖြစ်ဝန်တာပေးနိုင်အောင်ကြိုးစားရအခြေခံအဆင့်ပဲရှိသေးတယ်ဘသူကိုဟောတာလဲရာဟုလာကိုဟောတာဘသူကိုဟောတာလဲရာဟုလာကိုဟောတာအခြေခံအဆင့်စိတ်ထားရဖို့တောင်လူတွေအဆင့်သင့်မဖြစ်ကြသေးဘူးလို့သွားတွေ့ရဒါကြောင့်မလို့ပြဿနာတွေများနေတာပေါ့ဒါကြောင့်မလို့စစ်တွေဖြစ်နေတာပေါ့ ဘုရားတရားတော်ကြီးနှစ်ပေါင်း2500ကျော်ပြန့်ပွားနေပြီမဲ့လို့တရားရဲ့အနှစ်ကလူတွေရဲ့ယင်ထဲမှာမရှိဘူးတရားအနှစ်လူတွေရဲ့ယင်ထဲမှာမရှိတဲ့အခါကျတော့ဘုရားကငြိမ်းအောင်ဟောထားတဲ့တရားတွေရှိပေမဲ့လူတွေကမီးတောက်လူတွေမီးတောက်နေတာဘုရားတရားတွေကမကောင်းလို့လားမကောင်းပါဘူးဗျာဘုရားကတရားမဟောခဲ့လို့လားမဟုတ်ပါဘူးဗျာဟောလဲဟောခဲ့တယ် စိတ်ကိုအေးအောင်နီးလဲပေးခဲ့လူတွေကမကြင်တာပြောရရင်ပထမပိုင်းမှာပြောသလိုဆေးကြော်ညာနေတာလူတွေကမက်ကင်ရှိပါတရားဖြင့်နိဗ္ဗာန်ရောက်နိုင်တယ်မက်ကင်ရှိပါတရားဖြင့်နိဗ္ဗာန်ရောက်နိုင်တယ်ကြော်ညာတယ်တီဗီကနေတောင်ကြော်ညာတယ်မက်ကင်ရှိပါနဲ့နိဗ္ဗာန်ကိုရောက်နိုင်တယ်မက်ကင်ရှိပါနဲ့နိဗ္ဗာန်ကိုရောက်နိုင်တယ်တီဗီကနေကြော်ညာသူ့ယင်ထဲမှာမက်ကင်ရှိပါအကျင့်မရှိဘူးအဲဆေးကြော
းကိုမတုံးဘူးကိုကိုတိုင်းတုံးတဲ့သူတွေနဲတဲ့အတွက်ကြောင့်လူတွေမငြိမ်းချမ်းတာစစ်တွေဖြစ်တာအဲ့ဒါကြောင့်ဖြစ်တာတကယ်လို့သာကိုကိုတိုင်းနေကျင့်သုံးကြမယ်ဆိုဘာစစ်မှဖြစ်စရာအကြောင်းမရှိဘူးကဘာကြီးတစ်ခုလုံးဖရာတရားတွေကငြိမ်းစေတာမှန်ပေမဲ့ဒီတရားတွေကိုပါဇက်ကနေထုတ်ပြောနေတဲ့သူတွေကမငြိမ်းဘူးဆိုတာမကျင့်လို့မငြိမ်းတာနောက်တစ်ခါမြတ်စွာဘုရားကချက်သားရာဟုလာဥပိ္ခာပွားပြီဥပိ္ခာနဲ့လိလူရှုပေးရတယ်ဥပိ္ခာနဲ့လိလူရှုပေးရင်သူများကိုထိခိုက်လို့တဲ့ဆိုတဲ့ပဋိကတရားကိုပယ်နိုင်တယ်အခုကသီးမခံနိုင်ကြဘူးနည်းနည်းလေးမှသီးမခံနိုင်ကြဘူးသီးမခံနိုင်တဲ့စိတ်တွေကြီးပဲဘာကိုမှသီးခံခြင်းစိတ်လည်းမရှိဘူးနည်းနည်းစကားတစ်ခုပြောတာနဲ့ဘာလို့ပြောတာတော့ခံနေရမှာလားဆိုတဲ့သဘောမျိုးတွေပေါ်လာအဲ့သီးခံစိတ်မရှိတဲ့အတွက်ကြောင့်မလို့လူတွေပူလောင်တယ်ပဋိကတရားတွေဖြစ်ပြန်လှုပ်လိုက်မှာပြန်ပြောလိုက်မှာပဋိကဒေါသအဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်မရောက်နိုင်ဘူးအနောက်ရှက်အဟံတားဖြစ်နေဒါကြောင့်ဥပိ္ပခာပွားပေးရတယ်ဘယ်လိုပွားမလဲတရားပွားမယ်ဆိုလို့ရှိရင်အဲ့ဒီဥပိ္ပခာတရားတွေရတယ်ပရိသတ်တွေတရားတွေအဲ့လားနော်တရားအားထုတ်တရားအားထုတ်တဲ့အခါမှာဒေါသမပယ်နိုင်ကြဘူးဒေါသကိုမပယ်နိုင်ကြတဲ့အခါကျတော့အဲ့ဒီတရား
อตมตัตโตถ้าจอมไม่รู้จ้าเห็นแล้วจ้าได้จ้าได้หลุ่มัดตะตะยาบักก็นี่ดิหลุ่มัดตากูอติ้นเจอได้รู้จ้าได้ส่วนบลุ่มัดมั้ยล่ะจ้าได้จ้าได้ถ้าจอมเมษวาพยาก็ชุบี้ดอเลยไอ้ดิหลุเป้ตะนี้อาภิญอุปิขาปิบไล่จ้าดอเลยไม่จ้าตะหลุเมียนดอเลยไม่เมียนตะหลุหรอล่ะอศีตะเดมาลาพี่รอยกะမျိုးสงลาเลุบ่ะ ရှင်ရနေမျက်နာမျိုးစုံလောက်ပြနေတယ်လောက်ပြနေတဲ့မျက်နာကိုကိုယ်စိတ်ကိုမထိန်ဘူးဆိုရင်ဒေါသဖြစ်ဖို့ပဲမလားမှန်ပါဗျာထိန်တယ်လောက်ချင်တာလောက်မမြင်တယ်လို့ပဲသူကကိုယ်ရှိရနေမျက်နာကဟလာပြူပြလိုက်ပြောင်ပြလိုက်မျိုးစုံလောက်တယ်မကျင်တတ်တဲ့ပုံစံလောက်ပြလိုက်ဟုတ်တယ်ဒါပေမဲ့ကိုကတော့အေးအေးဆေးဆေးပဲမတုံလောက်အဲ့ဒါဥပိ္ခာနဲ့နေတာဒါကြောင့်မျက်စွာဘုရားကဥပိ္ခာနဲ့နေန
အနိစ္စတင်ညာကိုပွားအနိစ္စတင်ညာပွားရင်မာနပယ်နိုင်တယ်တရားအာမတုခင်မှာမြတ်စွာဘုရားဒီသားတော်ရာဟုလာလေးကိုစိတ်နေစိတ်ထားထားဖို့ရာအတွက်ရာဟုလာဆုံးမကံဒုတိယပိုင်းမှာအဲ့ဒီလိုဟောသွားပါတယ်လို့ပြောရင်ဤကုန်ချုပ်ကြရအောင်ရာဟုလာသတ္တရာဟုလာအာနိစ္စတင်ညာမမြဲခြင်းကိုသဘောထားတဲ့မမြဲပါဘူး၍အမတ်တင်ညာထားတဲ့အနိစ္စတင်ညာကိုဘာဝနံအနိစ္စတင်ညာဘာဝနာတရားကိုဘာဝေဟိပွားများလိုက်ပါလေလောချက်သားရဲ့အနိစ္စတင်ညာအနိစ္စတင်ညာဒီဟုသောဘာဝနံဘာဝနာတရားကိုဘာဝရာတော်ပွားများစေရသည်ရှိသောဒေသင်ချစ်သား၏တန်တာ၌ယောအာတမိမာနောအခြင်းငါးပါးတကားဟဲဟုထောင်လွှားတပါပေသောအတမိမာနသည်အထည်ရှိပါ၏သောတုကဲ့သို့ထောင်လွှားတသောမာနသဘောတရားသည်ပိယေတတိအနိစ္စအတင်ညာပွားများနေတဲ့သင်ချစ်သား၏တန်တား၌မှန်စွာမသွေးပယ်ပြောက်ပါလက်တံဟု၍ဘဂဝါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်အဝဆာကောင်းစွာမသွေးဟောကြားတော်မူခဲ့ပါ၏တော်တည်း